ဖြစ်ရှင်ဆုံးကတော့အမကသူ့ကိုအမြန်ဆုံးလွတ်စေခြင်းပြီးဟိုစပြီးရောဒီမှုဖြစ်တုန်းလည်းကအမကယူသွတ်တာပေါ့လေထီတော်မထိုးခဲ့ဘူးထီထိုးတဲ့ဟာထက်ကိုဝမ်းသာကျင်တာသူတို့လွတ်လာတဲ့ဟာကိုလေအဲဒါကြောင့်မလို့ထီကိုမထိုးသူတို့လွတ်လာတာအမအတွက်ထီပေါက်တယ်လို့ပဲခံစားရမှာအဲဒါကြောင့်ခုချိန်ထိထီထိုးသူစပြီးဖန်ခံနေရနေခုချိန်ကြီးရောအမဘယ်နည်းလွတ်မလဲဆိုတာခုချိန်ကြီးမျောလင့်နေတယ်စဖန်တော့လည်းမစိတ်တည်းမှာဘယ်တော့များဟိုလွတ်လာမလဲပေါ့နော်နောက်ပြီးတော့တရားရင်ဆိုင်တော့လည်းဘယ်ချိန်များသူတို့အမှုကြီးရုတ်သိမ်းသွားမလဲပေါ့နော်ခုဘာလို့လဲအဲ့လိုမျောလင့်လဲဆိုတော့သူတို့မှမားမလုပ်ထားတာသူတို့လည်းဘာမားမှလည်းမလုပ်သူတို့ကသူတို့တည်င်းလုံးလုံးရင်းနဲ့ဒီလိုမျိုးကြီးဖြစ်သွားတာဆိုတော့လေသူလည်းယုံကြည်ရဲ့သူတို့အမားမလုပ်ထားတဲ့အတွက်ကြောင့်ပေါ့နော်ဒီအယူခံကိုလည်းမျောလင့်ထားတယ်ပြီးတော့လည်းသူကိုယ်တိုင်လည်းကြမ်းမအောင်နေတယ်ဒီကတော့သူပြန်လွတ်လာရင်သူသမီးလေးကိုစောင့်ရှောက်နိုင်ဖို့အတွက်သူကြမ်းမာရေးသူအဓိကထားပြီးတော့ view site တယ်ပုံမှန်တော့တပတ်တစ်ခါသွားတွေ့တယ်စနေနေ့တိုင်းသွားတွေ့ရပေါ့နော်ဟိုအမှန်တော့တပတ်လုံးတွေ့လို့ရတယ်ကိုကလုံးနေဆိုတော့အခုတော့ဗုဒ္ဓဟူးစနေသွားတွေ့မှာပေါ့ပထမဆုံးကလေးနဲ့တွေ့ရတော့သူရမ်းဝမ်းသာတာပေါ့နော်ဘာလို့လဲဆိုတော့ကိုရီးနီးယားတော့ကလေးကိုလိုလိုလားလားကြီးကိုလိုချင်ကြတဲ့တဲ့အချိန်မှာကလေးကရောက်လာတာပြီးတော့တကယ်စိတ်ဆင်းရဲနေတဲ့အချိန်စိတ်ဒုက္ခတွေရမ်းကြုံတွေ့နေအခက်အခဲတွေကြုံတဲ့အချိန်မှာဟိုကိုရီးယားစိတ်ကိုပျော်ရွှင်အောင်လုပ်ပေးမဲ့ကလေးလို့ကိုကယုံကြည်ထားတာ哦အဲ့တော့ရမ်းကိုဒီကလေးနဲ့ပတ်သက်ပြီးတော့မျှော်လင့်ချက်လည်းအများကြီးထားတယ်ရမ်းလည်းမျှော်လင့်ထားတယ်သူသမီးလေးနဲ့စတွေ့တဲ့အချိန်တော့သူလက်ပြန်လို့တွေ့ရမယ်ဆိုဒီလိုတညာလုံးသူအိတ်မပျော်ဘူးတဲ့နောက်တွေ့ရတဲ့အချိန်ကျတော့လေခဏလေးတွေ့ရတဲ့အခါကျတော့အချိန်ကအရင်တူတောင်းတော့နေပေါ့နော်သူ့သမီးလေးကိုသူ့ရင်ငွေသူ့အရန်ပေးခြင်းနဲ့တဲ့အဓိကတော့ဟိုကလေးကိစ္စကြီးပဲပြောပြတာပေါ့နော်သူကလေးကိုသူဟိုစိုးရိမ်နေဟိုပြုစုဆောင်ရှောက်တဲ့ဟာတွေဟိုအဲ့လိုမျိုးပေါ့ပြီးရင်သူ့သမီးနဲ့သူအရန်စုံစည်းခြင်းနေပြီဆိုတဲ့အကြောင်းကြီးအားကြီးပြောပြတယ်အမကတော့ဟိုထူးထူးခြားခြားနေရက်တွေရောက်တိုင်းမှာသူ့ကိုအရန်တတိယဘာလို့လဲဆိုတော့မမတို့အိမ်အောင်ကြတာမကြသေးတဲ့အချိန်မှာဒီအဖြစ်ပြက်ဆိုကြီးကိုကြုံရတယ်။ချမှတ်လိုက်တော့လေထောင်နှန်း9နှစ်ကိုတကယ်တမ်းကို့အမျိုးသားနဲ့ပေါင်းသင်းနေထိုင်တာမှတစ်နှစ်ကျော်ကျော်လေးမှဒါကြီးကိုဖြစ်ပြက်သွားတဲ့အခါကျတော့မမတော့အကောင်းဆုံးလက်ဆောင်အကောင်းဆုံးလူတွေစီကနေပြီးရယူခြင်းပါပဲ။